Hello အားလုံးပဲမင်္ဂလာပါတို့တွေကဆွေးနွေးမယ်စမ်းသပ်ချက်ကတော့အတန်ရဲ့လီကိုတိုင်းတာခြင်းဆိုတဲ့စမ်းသပ်ချက်အကြောင်းကိုဆွေးနွေးသွားမှာဖြစ်တယ်အဲ့တော့ဒီမှာခေါင်းစဉ်အနေနဲ့ measuring speed of sound ကိုဖော်ပြထားပါအဲ့တော့ဒီ experiment ကိုမစခင်မှာတို့တွေနော်အတန်ရဲ့လီကိုတိုင်းတာနိုင်တဲ့နည်းလမ်းအမျိုးမျိုးရှိတယ်ဆိုတဲ့အကြောင်းကိုတည်ထားဖို့လိုပါတယ်တို့တွေက electronic ပစ္စည်းတွေကိုသုံးပြီးတိုင်းမလားဒါမှမဟုတ်ရင် echo method လို့ခေါ်တယ်ပဲ့တင်တန်ကိုအခြေခံပြီးတိုင်မလားเนาะအဲ့လိုမျိုးနီလန်မျိုးမျိုးရှိ electronic ပစ္စည်းတွေကိုသုံးမယ်ဆိုရင်တော့တို့တွေမိုက်ခရိုဖုန်းတစ်ခုလိုမယ် electronic တိုင်ပါလို့ echo method ကိုတိုင်မယ်ဆိုရင်တော့တို့တွေเนาะပဲ့တင်တန်ကိုပြန်ထုတ်ပေးနိုင်တဲ့နံရံဒို့မဟုတ်လိုင်ကူတွေလိုအပ်မယ်ဟုတ်ပြီအတန်ထုတ်ပေးမယ့်ရင်းမြစ်အနေနဲ့ကတော့ဒီမှာเนาะ echo method မှာဆိုတော့တို့တွေကလက်ခုပ်တီးလိုက်တာမျိုးဆိုလည်းရတယ်អော်လိုက်တာမျိုးဆိုလည်းရတယ်နောက်တစ်ခါဒီဘက်မှာ electronic ပစ္စည်းတွေသုံးမယ်ဆိုရင်အတန်ထုတ်ပေးမယ့်ပစ္စည်းကဟမ်းမားလိုမယ် metal plate လိုမယ်တို့ဗမာလိုဆိုရင်တော့ဂျေးစီတခုရှိရင်ရပါတော့ဒီမှာတစ်ချက်သိထားဖို့လိုပါအတန်ရဲ့လင်ကိုတိုင်းတာတာဖြစ်တဲ့အတွက်အလင်ကိုတိုင်းတာတဲ့သဘောတရားအရာเนาะသူ့ရဲ့ဒီ theory အဆိုရင်လာเนาะ speed ပေါ့เนาะ speed သူ့ရဲ့ formula ဆိုရင် distance divided by time taken ပေါ့เนาะအဲဒီသဘောတရားလေးပေါ်မှာပဲအခြေခံပြီးတော့တို့တွေကအလုပ်လုပ်သွားမှာဖြစ်တယ်experiment မှာလေဒါတွေကိုဘယ်လိုပေါ့เนาะကင်တွယ်ဖြည့်ရှင်းမလဲဘယ်လိုတိုင်းတာမလဲဆိုတာစဉ်းစားမှာတို့ဒီမှာ distance ကတော့တို့อ่ะကိုရင်းအနေနဲ့သုံးရမှာ independent variable အနေနဲ့သုံးမှာเนาะကိုကသူ့သတ်မှတ်ပေးမယ်ဘယ်လောက်ထားမှာလဲเนาะ1 meter ထားမှာလား2 meter ထားမှာလား10 meter ထားမှာလားဆိုရဲသတ်မှတ်ချက်ကိုကိုကသတ်မှတ်ပေးရမှာဖြစ်တယ်အဲ့ဒီပုံမှာမူတည်ပြီးတော့အချိန်ပြောင်းလဲတာကိုတိုင်းတာမှာဖြစ်တယ်ဒီမှာတော့တိုင်းတာမှုကို electronic meter တိုင်းရိုက်လုပ်မှာဖြစ်တယ်ကိုက reading လုပ်ပေးရုံပဲเนาะအဲ့တော့ဒီမှာ time ကဘာဖြစ်မလဲဆိုတော့ qua wave မူတည်ပြီးပြောင်းလဲမယ် quantity ဖြစ်တဲ့အတွက်သူက dependent variable ဖြစ်တယ်เนาะ distance က independent variable ဖြစ်တယ်အဲ့တော့ independent variable တွေကိုကင်တွယ်တဲ့အခါမှာလည်းသတိထားဖို့လိုအပ်တာလေးတွေရှိတယ်အဲ့ဒါလေးတွေကိုနောက်ပိုင်းမှာဆက်ပြီးတော့ပြောသွားမယ်ဟုတ်ပြီအဲ့တော့တို့တွေဒီမှာเนาะတို့တွေ experiment လုပ်မဲ့ method ကိုဆက်ပြီးဆွေးနွေးမယ်အဲ့တို့လုပ်မဲ့ method ကတော့တယောက်တည်းမရဘူးเนาะလူတယောက်တည်းမရဘူးတကယ်ချင်းပေါင်းတင်နေနဲ့လုပ်ရမယ်နည်းလမ်းအဲ့အတွက်ကြောင့်မို့ two observer အနည်းဆုံးလိုအပ်မယ်ဒီစမ်းသပ်မှုမှာအကဲဖြတ်စောင့်ကြည့်ပေးမယ်သူပေါ့နော်နှစ်ယောက်လိုမယ်အဲတယောက်ကဘာလုပ်မလဲဆိုရင်ဒီ gun ပေါ့နော်ဒီဖြောင်းဝတ်တနက်ကိုပစ်ပေးမယ်နောက်တယောက်ကတော့ stopper လို့ခေါ်တဲ့ timer ကိုမှတ်ပေးမယ်ဟုတ်ပြီအဲ့တော့ gun နဲ့ပတ်သက်ပြီးတော့နော်တိတ်ပြဿနာမရှိဘူးတိတ်ပြောစရာမရှိဘူးပေါ့နော်လုံလောက်တဲ့အတန်ထွက်မယ်နောက်တစ်ခါသူကနေပြီးတော့မိခိုးငွေထွက်တာဖြစ်စေအလင်းထွက်သွားတာဖြစ်စေထွက်ရင်ရတယ်အတန်အလေတို့အကွာဝေးဘယ်လောက်ထိကြားနိုင်မလဲเนาะရံပြားပေါ်မူတည်ပြီးပေါ့เนาะအကွာဝေးမီတာ100ထိကြားနိုင်မလားမီတာ300ထိကြားနိုင်မလားအဲ့ပေါ်မှာမူတည်ပြီးတော့တို့ရဲ့ distance ကိုသတ်မှတ်ပေးဖို့လို့เนาะ input variable တို့မဟုတ် independent variable ကိုသတ်မှတ်ပေးဖို့လို့နောက်တစ်ချက်ပြောစရာရှိတာက stopwatch เนาะဒီ stopwatch ကိုဖြစ်နိုင်ရင်တော့ millisecond လောက်ထိတိုင်းတာနိုင်တဲ့ stopwatch မျိုးကိုသုံးတယ်ဘာကြောင့်လဲဆိုတော့ကြားချိန်ကတိတ်ကိုငယ်လွန်းနေနော်ငယ်လွန်းနေနိုင်ဘာကြောင့်လဲဆိုရင်အတန်ရဲ့လျင်ကတို့တွေတိပီးသားကတစ်စက္ကန့်မှာမီတာ340လောက်ထိသူကတွားနိုင်နော်အဲ့တော့သူကဒီနှစ်ယောက်ရဲ့အကွာအဝေးဟာနော်မီတာ340ရှိတယ်ဆိုရင်တော့သူကတစ်စက္ကန့်ပဲကြာအဲ့တော့ကိုတိုင်းတာတဲ့ပစ္စည်းကစက္ကန့်လောက်ထိပဲတိုင်းတာပေးနိုင်တယ်ဆိုရင်နိုင်ရစက္ကန့်လောက်ထိပဲတိုင်းတာနိုင်တယ်ဆိုရင်တိကျတဲ့အဖြေရဖို့အတွက်အရန်ခက်ခဲနော်အဲ့တော့ accuracy နည်းသွားနိုင်ဒါကြောင့်မလို့ stopwatch သုံးတဲ့နေရာမှာ millisecond လောက်ထိ time ပေးနိုင်တဲ့ stopwatch မျိုးသုံးဖို့လိုအပ်မယ်။ copy ဆက်ကြည့်အောင် procedure လေးဆက်ကြည့်မယ်နော်။ procedure အနေနဲ့တို့တွေကတနက်ကင်တဲ့သူတယောက်နိုင်မှတ်တဲ့သူတယောက်နှစ်ယောက်ကိုနော်သူက known distance ပေါ့အကွာအဝေးသတ်မှတ်လိုက်။ဒါသူတွေ measuring တိတ်နဲ့တိုင်းနဲ့တိုင်းနော်အကွာအဝေးကိုတခြားနည်းလမ်းတစ်ခုသုံးပြီးတော့တိုင်းပေါ့နော်။ဒီမှာတော့မီတာ350သတ်မှတ်ထားတယ်နော်။အလောက်ကွာဝေးကိုသတ်မှတ်လိုက်နော်။ပြီးသွားလို့ရှိရင်နော်သူတို့နှစ်ယောက်ကလိုချပြီးသွားလို့ရှိရင် A ကတနက်ဖောက်မယ်ဖောက်လိုက်ပြီဆိုတာ ਨੇ เนาะဒီကတနက်ဖောက်လိုက်ပြီเนาะဒါဆိုရင်ဘာထွက်လာမလဲဆိုရင်အလင်းတွေထွက်လာမယ်เนาะအဲမီးပန်းတွေထွက်လာမယ်เนาะ line GHC line ဒို့မဟုတ်မီးခိုးတွေထွက်လာမယ် SMO case မဟုတ်เนาะအဲ့လိုအလင်းတွေထွက်တာမီးခိုးတွေထွက်တာကို तू ကမြင်လိုက်ပြီဆိုတာ ਨੇ တပြိုင်တည်းဘာလုပ်ပေးရမလဲဆိုရင် timer ကိုစပြီး start လုပ်အောင်เนาะတနည်းအားဖြင့်ဒါကဘာလဲဆိုရင် तू ကမြင်တဲ့အချိန်เนาะ0ကစတာပေါ့မြင်တဲ့အချိန်ကနော်နောက်တစ်ခါတို့တွေကအတန်ကြာနော်ဒီကနေပြီးတော့
ပြစ်ပြီးသွားပြီဆိုရင် तू อ่ะဘာဖြစ်မလဲဆိုရင် hearing ဖြစ်เนาะအဲ့ခါကျရင် तू ဘာပြန်လုပ်ပေးရမလဲဆိုရင်အဲ့ဒီ time ကို stop လုပ်ပေးရမယ်ရပ်ပေးရမယ်ပြီးတော့ D or hearing ဒီ time တစ်ခုကို तू อ่ะဘာလုပ်ရမလဲဆိုရင် difference ရှာပေးရမယ်အဲ့ဒီမှာတော့ဖတ်လိုက်ရပါပြီเนาะနှုတ်ပေးပြမလို့တော့ပါဘူးဒါကြောင့်လဲဆိုတော့ပြစ်လိုက်တဲ့အချိန်က तू อ่ะဘာဖြစ်မလဲဆိုရင် T or CN က0ဖြစ်မှာပေါ့เนาะဒါစပစ်တဲ့အချိန်အလင်းရဲ့အလင်းကကြောင့် तू อ่ะမြန်တယ်เนาะ तू อ่ะ C ဆိုတော့3.0 into 10 power 8 meter per second ဆိုတော့เนาะဒါတစ်စက္ကန့်ရဲ့ဟလာတသန်းပုံတစ်ပုံအောက်ကြာချိန်လေးမှာဒုစီရောက်လာမှာဆိုတော့ချက်ချင်းနှီးပါဆိုတော့ရောက်လာတာတို့တော့အတန်ရဲ့လင်အားကြတော့သူကเนาะဒီကြားထဲမှာ350မီတာလောက်ကိုသွားဖို့အတွက်ဆိုရင်သူကတစ်စက္ကန့်လောက်ကြာနိုင်တယ်เนาะအဲ့ဒီအတွက်ကြောင့်မို့အချိန်ချားနာကြတို့ဒီမှာရရှိမှာဖြစ်တယ်โอเคပြီးွားလို့ရှိရင်เนาะ time ကဒါဆိုရင်တို့က data T1 တစ်ခါရပြီအဲ့လိုမျိုးပဲနောက်ထပ်เนาะနှစ်ချိန်လောက်ထပ်လို့ data T2 data T3 เนาะဒါရလာတဲ့တန်ဖိုးကเนาะဒီတန်ဖိုးက data AB ဆိုတဲ့ပုံစံလေးပေါ့เนาะရ average ရအောင်ပါအဲ့ဒါပြီးတော့မှသာလေတို့ရှေ့မှာပြောခဲ့တယ် speed equal to distance divided by time taken ဆိုတာကိုအသုံးပြုပြီးတော့စက်ွက်တယ်နော်ဟုတ်တို့ဒီမှာထည့်မဲ့ time ကနော်ဒီနေရာမှာထည့်မဲ့ time ကနော်ဒီ data t1 data t2 data t3 တစ်ခုချင်းစီထည့်မှာမဟုတ်ဘူးတို့ရထားတဲ့ average တန်ဖိုးနော် average တန်ဖိုးထည့်မှာဖြစ်တယ်ဒါလေးတစ်ချက်သတိထားဖို့ distance ကတော့ဒီမှာ fit လုပ်ပြီးသားဖြစ်တဲ့အတွက်350နေနဲ့တိုင်းလိုက်ရသွား Okay ဒါပြီးသွားလို့ရှိရင်เนาะအတန်ရဲ့သဘောကဟလာလေလူထဲမှာသွားရတာဖြစ်တဲ့အတွက်เนาะလေတင်လေအောင်ဆိုတဲ့ပြဿနာမျိုးတွေရှိနိုင်တယ်ပေါ့เนาะအဲ့ဒါမျိုးပြဿနာတွေကိုပြေလည်အောင်လို့တို့တွေက A နဲ့ B ကိုနေရာချင်းရမှာเนาะဥပမာအခုလောလောဆယ် B ကဒီဘက်မှာရှိတယ် A ကဒီဘက်မှာရှိတယ်เนาะအဲ့တော့ B ကိုဒီဘက်ကိုလာ A ကိုဒီဘက်ကိုသွားเนาะဆိုလဲသဘောကသူ့ရဲ့ position ကို interchange လုပ်လိုက် change ပြီးအထက်ပါနီလန်တိုင်းပဲခုနကပြောခဲ့တဲ့နီလန်တိုင်းပဲ၃ချိန်ဆက်တာ T average ကိုရှာเนาะအဲ့တော့ velocity ကိုပြန်တွက်เนาะပထမအဦးဆုံးရတာက VAB ရမယ်เนาะနေရာမချိန်ခင်ပေါ့ပြီးွားရင်နေရာချိန်ပြီးတိုင်းတာရဲ့ဟာ VBA ပေါ့เนาะအဲ့တော့မှတို့ကဘာရှာမလဲဆိုရင် average တန်ဖိုးရှာတယ်အဲ့ဒါဆိုရင်တို့ကမီတာဘယ်လောက်တွက်ရမလဲဆိုရင်350မီတာအတွက်အတန်ရဲ့အလင်တန်ဖိုးတစ်ခုကိုစရပါဒါဆိုရင် experiment ကပြီးသွားပြီလို့ပြောနိုင်เนาะစမ်းသပ်ချက်အောင်နေပါတို့တော့เนาะဒီစမ်းသပ်ချက်ကိုပို့ပြီးတော့တိကျခြင်းလေเนาะ accuracy ပိုကောင်းအောင်လုပ်ခြင်းလေဆိုရင်တို့ရေနောက်ထပ်မသိဘူးလို့ဒီလဲဆိုတော့เนาะဒီ control လောက်ရမယ့် variable တွေကိုတိထားဖို့လို့ပဲအဲ့အတွက်တို့ record လုပ်တဲ့ပုံစံမှာเนาะဒီလို table လေးကိုတည်ဆောက်မယ်မ distance เนาะတို့ခုတုံးထားတာ350 meter တဲ့ဒီထက်လည်းပုံမဝင်းသေးဘူးเนาะဒီထက်ပုံရမယ်အမီတာ900လောက်ပေါ့เนาะဒီ6စီးနှစ်ခုရဲ့ဟိုဘက်ထိပ်ဒီဘက်ထိပ်အကွာဝေးရဲ့9ပြန်စာလောက်ဖြစ်သွားမယ်ဆိုတော့အတန်ကြားရဖို့တိတ်ခတ်သွားမယ်နောက်ပြီးတော့ဒီထွက်တဲ့မိโกတို့မို့မိပွားလေးတွေကအရန်အားနေနေခဲ့မယ်ဆိုညင်နိုင်မှုလည်းခတ်သွားပြီเนาะအဲမနှက်ခင်းနေပါလေဆိုရင်အလောက်กว่าဝေးဝေးကြီးอ่ะနေရာကလည်းရှာသွားပြီเนาะအဲ့ထက်တော့မဝေးသင့်တော့ဟလာအဲ့တော့ temperature တို့မှတ်ထားဖို့တို့တိုင်းတာမနှက်ပါเนาะဆိုပါဆိုအပူချိန် 30 degree celsius ရှိတဲ့အချိန်ဆိုပါဆိုမြန်မာပြည်မှာဆိုတော့เนาะအဲ့ဒီ temperature control လုပ်ထားဖို့နောက်တစ်ချိန်ထပ်တိုင်းမယ်ဆိုရင်အပူချိန်က 30 degree celsius မှာပဲရှိနေတဲ့ဟာမျိုးတိုင်းဖို့လို့အကယ်၍ temperature change သွားမယ်ဆိုရင်တော့အတန်ရဲ့လင်ကလေအဲ့ change သွားတဲ့ temperature နဲ့လိုက်ပြီးပြောင်းနိုင်ဥပမာအဖြစ်အပူချိန်ကမြင့်တက်သွားတယ်ဆိုရင်တိုင်းတာလို့ရတဲ့အတန်ရဲ့လင်တန်ဖိုးကများလာနိုင်ဒါမှမဟုတ်အပူချိန်ကနှိပ်သွားတယ်ဆိုရင်တိုင်းတာလို့ရတဲ့အတန်ရဲ့လင်တန်ဖိုးကနှေးသွားနိုင်နော်ဒီပုံမှာမူတည်ကောင်းပြီနောက်တစ်ချက်ကြည့်အောင်နော်ဒီမှာလာနော်တိုင်းတာတဲ့အချိန်တိုင်းတဲ့နေရာမှာတို့ trial အနည်းဆုံး3ခါလောက်တော့လုပ်တင်တယ်နော်တစ်ချိန်တိုင်းမယ်ဟုတ်လားဒီကရလာတဲ့တန်ဖိုးအဘတော့ဒီကောင်ကတကယ်တော့ဟိုလင်းပေါ့နော်ဟိုမှာတော့ဒီ time different ကနှုတ်ဆရာမလို့နိုင်ပေါ်မှာ reading လောက်လိုက် data t1 နော်နှစ်ချိန်တိုင်းပဲ data t2 နော်သုံးချိန်တိုင်းပဲ data t3 နော်ပြီးလို့ရှိရင်ဒီရလာတဲ့တန်ဖိုးတွေတို့တွေက average ပြန်ရှာရမယ်နော် data t1 plus data t2 plus data t3 နော်အဲ့ဒါတို့တို့ average ရှာတော့သုံးနဲ့စာပေါ့နော်အနည်းဆုံးသုံးခါတော့တော့လုပ်ပြီးလာဒါဆိုရင် average time ကိုတို့တွေရလာမှာဖြစ်တယ်နော်အဲ့ဒီ average time ကိုမှဒီ speed equal to distance over time နဲ့မှာလာထက်ဒါဆိုရပါဘူးကောင်းပြီအဲဒီမှာကဘာပြဿနာလေးတွေရှိနိုင်သေးလဲဆိုတော့เนาะဒီတနက်ပြည့်တဲ့သူတွေကတော့ပြဿနာမရှိဘူးเนาะတနက်ကလည်းသူလုံလောက်တဲ့အတန်ထုတ်ပေးမယ်လုံလောက်တဲ့မိဘွားတို့မို့မိကိုတွေထွက်မယ်ဆိုရင်ဘာပြဿနာမှမရှိတော့အဲအချိန်မှတ်တဲ့သူမှာကပြဿနာရှိတယ်ဥမာသူကမိကိုထွက်တာမြင်တာ哦เนาะတော်တော်ကြာပြီးမှ
step လုပ်မိတာမျိုးတို့မဟုတ်စိတ်ကလောပြီးတော့မကြားခင် store work ကိုရှမ်းမိလိုက်တာမျိုးအဲ့လိုပြဿနာမျိုးတွေဖြစ်နိုင်အဲ့ဒါကဒီ delay time နဲ့ပတ်သက်ပြီးပေါ့နော်ဒီ response လုပ်တဲ့နေရာမှာ time delay ဖြစ်တာနဲ့ပတ်သက်ပြီးတော့ error တွေပါလာနိုင်အဲ့ဒါမျိုးတွေကိုတက်နေတယ်များ short ချနိုင်အောင်လို့တို့တွေကဒီအချိန်ကိုတိုင်းတာတဲ့အချိန်ရေအတွက်ကိုများများလုပ်တာနော်ဒီမှာဆိုရင်350မီတာမှာထားပြီးအနည်းဆုံး6ချိန်လုပ်တယ်နော်ပြီးတော့မှရလာတဲ့ speed of sound ရဲ့တန်ဖိုးကို average ပြန်ရှာဒါကတို့တွေနော် input တစ်ခုနဲ့သုံးတာပေါ့350မီတာဒါကိုထပ်ပြီးတော့တို့တွေကပို့ပြီးတော့ကောင်းချင်တယ်ဆိုရင်နော်နောက်ထပ်နော်200မီတာနဲ့ဆက်လုပ်တင်တယ်နော်အပူချိန်ကတော့30 dB ပဲဖြစ်ရဒါဆို200မီတာမှာရလာမယ် velocity တန်ဖိုးနော်ဒါ200မီတာလာအဲ့ဒါတခုနော်ဒီမှာက350အတွက်နော်နောက်တစ်ခါ and so on နော်မီတာ100အတွက်လာအဲ့ဒါမျိုးလေးထပ်လုပ်တင်အဒါဆိုရင် 100 မီတာအတွက်နော်အပြီးတော့မှဟလာနော်ဒီတန်ဖိုး3ခုကိုတို့တွေက average တန်ဖိုးရှာတယ်ဒီလိုဒီလိုပြောတာ average တန်နော် velocity နော် 350 မီတာ plus နော် velocity 200မီတာနော်ခွာဝေးမှာထားတယ် speed of sound ပေါ့နော် speed of sound 100 မီတာအဲ့ဒါလိုတို့တွေကမလုပ်လဲဆိုရင်3နဲ့စားတယ်ဟိုတိကျရရလက်ကိုရလာမှာဖြစ်တယ်โอเคအဲဒီမှာเนาะတိုင်းတာရီကရိယာနဲ့ပတ်သက်ပြီးတို့တွေကဘယ်လိုမို့သူရဲ့ကန့်သက်ချက်တွေရှိနေဥမာ100အောက်ကိုထားမယ်ဆိုရင်တော့အဆင်မပြေတာတွေဖြစ်နိုင်ဟိုဘယ်လိုမျိုးလဲဆိုတော့เนาะကိုတိုင်းတဲ့ပစ္စည်းကမီလီစက္ကန့်လောက်ထိပဲတိုင်းနိုင်တယ်ဆိုရင်တို့တွေက50မီတာလောက်နဲ့တိုင်းမယ်ဆိုရင်အကွာဝေးကတိတ်ဆိတ်သွားပြီเนาะဒါဆိုရင်ဘာဖြစ်မလဲဆိုရင်မီဂိုထတာမြင်ရတဲ့ချိန်နဲ့အတန်ကြားရတဲ့ချိန်တစ်ထက်တည်းဖြစ်နေနိုင်အဲ့တော့တို့တွေ time difference ကိုရှာတဲ့နေရာမှာ time difference ရှာတော်တော်ခက်တယ်ဒီမှာမရေရာမှုကြီးပေါ်လာနိုင်အဲ့ဒါကြောင့်မလို့ဒီ input တုံးတဲ့နေရာမှာနော်သူက minimum ထားတဲ့နဲ့ပမာဏ maximum ထားတဲ့နဲ့အကွာအဝေးကိုသိဖို့လို့ input ဆိုတာဒီနေရာမှာတော့တို့တွေနော် independent variable ဖြစ်တဲ့ distance ပေါ့နော် minimum အနေနဲ့တော့ဒါအကြံပေးတာပါနော် 100 meter လောက်ထိထားအဲ့ထက်ရှော့ကျင်တယ်ဆိုလဲ80လောက်ပေါ့နော်အများကြီးတော့မလျှော့သေးဘူးအများဆုံးအနေနဲ့လဲသုံးမယ်ဆိုရင်တို့တွေက maximum distance အနေနဲ့နော် 300 meter လောက်ထိထားနော်ဒါတော့တော်တော်ခက်ခက်ခဲခဲရှားမှာပေါ့နော်ဘောလုံးကွင်း၃ကွင်းစာလောက်အကျယ်ရှိတဲ့အကွာအဝေးနော်ဒါလေတိုက်တာတွေပါတွေနဲ့ဆိုရင်အခက်ခဲဖြစ်နိုင်ဟုတ်ပြီနော်ဒါက import အတွက်ကိုထားရမယ်ဟာပေါ့နော်အကွာအဝေးကိုတိုးတဲ့အခါမှာလဲတို့တွေက linear တိုးရင်တော့ပိုကောင်းတာပေါ့နော်100ကနေ200 200ကနေ300အဲ့လိုတိုးပေါ့အဲ့လိုမဟုတ်တော့လဲ100နဲ့150 150နဲ့200တိုးတာမျိုးဆိုရင်လည်းအဆင်ပြေပါကောင်းပြီသူရလာတဲ့တန်ဖိုးတွေကိုနော်တို့တွေ distance time graph ဆွဲကြည့်တယ်ကောနော် distance time graph နော် dt graph ပေါ့လား time ရှိမယ်ဒီမှာ distance ရှိမယ်နော်တို့ဒီမှာ second ဆိုပါလို့နော် distance ကတော့ meter ဆိုပါလို့ graph ကဘယ်လိုရမလဲဆိုတော့ linear graph ရမယ်နော်ဘာကြောင့်လဲဆိုတော့ temperature constant ထားတဲ့အချိန်မှာရှိနေတယ်နော်အတန်ရဲ့လေကပုံတည်ပဲဖြစ်နေလေဟုတ်ပြီတို့ရတဲ့ data တွေဒီ graph ပေါ်မှာအချိန်တွေလိုက်မှတ်ပြီးကြည့်မယ်ဆိုရင်အကယ်၍မူမမှန်တဲ့နေရာတွေပါခဲ့မယ်ဆိုလည်းတိတိတတ်တာမြင်တွေ့ရမှာဖြစ်တယ်။ Okay เนาะဟုတ်ပြီเนาะဒါဆိုရင်တို့တွေအခုဆွေးနွေးတဲ့ဒီ speed of sound တိုင်းတာမှုနဲ့ပတ်သက်ပြီးဆွေးနွေးချက်ကို method ကိုပြန်ပြောမယ်ဆိုရင် time different between CN hearing ပေါ်မှာအခြေခံပြီးတော့သုံးတာဖြစ်တယ်။နောက်တစ်ခါcontrol variable အနေနဲ့ temperature ကို control လုပ်ရမယ်အဲ independent variable အနေနဲ့တို့က distance ကိုအသုံးပြုတယ်เนาะအဲ့တော့တစ်ခုအတွက်ကိုတို့ dependent variable ကိုတစ်ခါတိုင်းဒီမှာတော့ region လုပ်ပေါ့เนาะအဲ့တော့ dependent variable ကိုတိုင်းတိုင်းနေနေရာမှာတစ်ချိန်တည်းမလုပ်ပါနဲ့အနည်းဆုံး3ချိန်လောက်တိုင်းပါเนาะအဲ့လိုပဲတို့ပြီးလို့ရှိရင်ဒီ independent variable ကိုပြောင်းတင်တယ်เนาะဒါကကိုက input လုပ်ရမယ်ဟုတ်အဲ100ကနေ150เนาะ150ကနေ200အဲ့ဒါမျိုးပြောင်းเนาะအဲ့တော့အကြမ်းများအဖြစ်ပြန်ပြောမယ်ဆိုတော့တို့တွေเนาะ theory ကသုံးမဲ့ formula က v equal to distance divided by time ဒီမှာဆိုရင် distance က independent variable time က dependent variable control variable အနေနဲ့ temperature ကိုအသုံးပြုထားပါတယ်သူ့ကို graph ဆွဲမယ်ဆိုရင် linear graph ဖြစ်ပါတယ်ဘာကြောင့်လဲ speed of sound က constant ဖြစ်တဲ့အတွက်အခုဒီစမ်းသပ်ချက်ပါเนาะအဲ့ဒါကြောင့်မို့စမ်းသပ်ချက်တစ်ခုနဲ့တစ်ခုမှာရလာတဲ့တန်ဖိုးတွေကတက်နိုင်သမျှเนาะ consistent ခုနဲ့တခု precision ကောင်းမှုလို့เนาะနည်းနည်းဆက်ဆက်တန်ဖိုးရအောင် exam ဒီလိုပြောတာเนาะ precision ကောင်းမှုဆိုတော့တို့ပထမတိုင်လိုက်တဲ့ဟာ3ဝါနဲ့50ရတယ်ဆိုပါဆိုเนาะနောက်တစ်ခုတိုင်လိုက်တဲ့ဟာတိတ်အဝေးမဟုတ်ဘဲနဲ့เนาะ3ဝါ45လောက်เนาะနောက်တစ်ခုက3ဝါ48လောက်เนาะအဲ့လိုမျိုးလေးရဖို့လို့အရင်ကွာသွားတာမျိုးမဟုတ်3ဝါ50ရလိုက်400ရလိုက်เนาะပြီးလို့ရှင်300ရလိုက်เนาะ
အဲ့လိုမျိုးအရန်ကွာနေလည်းမကောင်းဘူးเนาะဒါလေးချက်တည်ဖို့လို့ကဲဟုတ်ပါပြီကွာเนาะတို့တွေအခုဆွေးနွေးခဲ့တဲ့ measuring speed of sound နဲ့ပတ်သက်တဲ့ experiment ဆွေးနွေးချက်ကိုဒီမှာပဲရပ်လိုက်ပါမယ်အဲ့တော့เนาะနောက်ထပ်စမ်းသပ်ချက်တွေမှာဆက်တွေ့ရအောင် see you เนาะ